อารมณ์แบบนี้กันแล้วว่าจะนอนในเมืองเราทะเลดูพิมาร์เลยจะนอนที่นี่ที่จุดูเรียร์เราจะนอนที่ลาเวลไลวาร์ที่ซีอาร์ยูที่บิสซิสซีอาร์ยูที่จุดูเรียร์พิมาร์เลยจะนอนที่ไลวาร์เราจะนอนตัวปอร์ลาเกดเราจะไปวันน้อคูทูและชิมาเราจะนอนภาษาอังกฤษ1.3ยาวนี่ไปวันน้อเราที่ไลวาร์เราก็พาเลสวันจะนอนว่าตัวจะนอนว่าฟูสเตอร์เฟรมวันลูกคอร์เราวันน้อฟูสเตอร์เฟรมวันสุดว่าจะนอนว่าผมมาส่วนใหญ่จันทร์เราดีมองเรื่องว่าอัปเดตยี่เดียขาใจจันทร์เราพักงานของจันทร์เราลาเวนยี่เดียวเนาะจันทร์ขนาดจันทร์จะแชร์ไปอ่ะเนาะดีอาลีวะเนาะไลวาระวะจันทร์เราผมมาส่วนใหญ่จันทร์เราพักงานของจันทร์เราลาเวนยี่เดียชีฟรอนต์ก็ส่วนใหญ่จันทร์เราจีเอฟเองว่าจะกูต้องจ่ายเลยวะเนาะคุณเอาไปมองเรื่องประตูแม่ยาละจีเอฟเองว่าจะกูต้องหลังจ่ายแล้ววะเนาะแต่มายุ่ยเชื่อใจเลยจันทร์เราพักพิลาจ่ายเลยส่วนเราจันทร์เราผิวต้องเห็นต้องเราจะเรียกต้องจ่ายเลยเราแองกูล่าต้องจ่ายเลยบุ๋นเนาะแต่ชาฮาริเดชีดีนะบุ๋นเนาะอันนี้ต้องจ่ายเลยบุ๋นต้องเนี่ยข้ามาจันทร์เราพัฒนาเลยสุดเราจันทร์เราทำโลบาก้าฟูสเตอร์ยีลาเลยบุ๋นนะพี่ดาวบุ๋นเนาะฟูสเตอร์จ่ายเราจันทร์เราแบบแกมบรอสก็จ่ายเราจันทร์เราพีเอชพีบุ๋นเนาะน่าไปยี่เกมส่วนพีเอชพีบุ๋นเนาะแฮชีฟงอ่ะจ่ายเราจันทร์เราจีเอฟฟิงว่าต้องมาพี่ดาวจันทร์เราจีเอสดีอะไรบุ๋นแล้วตัวลังวินนักคู่พี่นี่นะบุ๋นเนาะอันนี้ไลฟ์ว่าจะเราจะเราว่าอีลาเวทิงกินเนี่ยไทม์เองลาเวยีทงยีนี่ไทม์เองแล้ววันตัวฟรีแล้วก็ฟรอนต์ยี่อะไรต่อไปพี่ตัวละมันเนาะแล้วตัวฟูสเตอร์ผมนั่งอยู่พี่ตัวอ่ะบ่นักวิทย์ถ้าฟรีวันที่คุณเนี่ยเวตัวฟูสเตอร์ยี่เดียผมนั่งอยู่บ่เนาะดีกว่าเราตัวดีประกันเนี่ยดีนอกว่าดีซาวาไซเนี่ยเชียร์คลายันไซก็ตัวดีกว่าเราตัวเอเจอร์รีเควสต์นี่ตัวเลยเริ่มอยู่ตัวไรได้บ่เนาะไอ้เราจะนัดคุยกันในแชทอย่างคู่ดีนี้วิวามาจีที่ทูตเรียสามวิวจันน้องว่าซีรีส์ไลค์จันน้องวิวว่าจันน้องคนนับเชื่อโบเราเพียงแค่ไหนซีอายุดีจันน้องลบยาวิวามาวันนั้นซีอายุดีเนี่ยแต่ชาลัวลัวเมียอะไรเงี้ยเนี่ยป้าป้าเทียดวามาวันนั้นไอ้เราจันน้องพิเศษเนี่ยเนี่ยแต่เชื่อจันน้องทูตเรียลบีมาเพียงไปไอ้เราพูดมาส่วนนี้เนี่ยจันน้องวิจันน้องลงมาทูตเรียซีรีส์แต่เชื่อจันน้องลบยาวไหมအပရမအုံးနေနဲ့ကျွန်တော်တို့ကျွန်တော် intro ရှိမယ်ပြီးပြီးဆိုကျွန်တော် installation ရှိမှာပေါ့နော်အဲဒါပြီးသွားပြီဆိုရင်တော့ installation ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီ component တွေဟိုပါဒီ live wire ရဲ့ကျွန်တော် component တွေအကြောင်းကျွန်တော်ပြောပြမယ် component တွေအကြောင်းပြောပြမယ်နော်အဲဒါပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမရှိမလဲဆိုတော့ကျွန်တော်ဒီroute ဟိုပါเนาะကျွန်တော်တို့ဒီ single page application style ပုံစံမျိုးဖန်တီးလို့ရအောင်ကျွန်တော်တို့ချက်လုပ်ပြပေးမှာပေါ့เนาะspa ပေါ့เนาะ spa ကိုကျွန်တော်တို့ဒီ route မှာကျွန်တော်တို့ကဒီ single page application ဆိုတာကကျွန်တော်တို့view လို့ read လို့မှာဆိုရင်ကျွန်တော်တို့ဒီpay reel လို့မလုပ်ပဲနဲ့လीကျွန်တော်တို့ကူးလို့ရတာပေါ့เนาะအဲ့လိုမျိုး pay လို့မလုပ်ပဲနဲ့တပိနဲ့တပိနဲ့ကို single page application style နဲ့ကူးသွားတာပေါ့เนาะအဲ့လိုမျိုးလည်းကျွန်တော်တို့ဒီမှာ live wire မှာလုပ်ယူလို့ရပါတယ်အဲ့အားလေးတစ်ချက်ပြပြမိမယ်ပေါ့နော်အဲ့ဒါပြီးပြီဆိုရင်တော့ကျွန်တော်တို့ဒီဟိုပါပေါ့ဒီ CRUD ကိုဆက်သွားမှာပေါ့နော် CRUD သွားရင်းနဲ့ကျွန်တော်တို့ lower depth validation နဲ့နောက်ဒီဟိုပါ message online နဲ့ message session message တွေပြန်ပြတာလေးအဲနောက်တစ်ခုကကျွန်တော်ဒီမှာ live wire မှာကျွန်တော်တို့က action တွေရှိမယ် action တွေရှိမယ်နောက်တစ်ခု event တွေရှိမှာပေါ့နော်အဲ့အားလေးတစ်ချက်ရှိမယ်အဲနောက်ဒီပြန်ကျွန်တော် route binding နေရှိမယ်ပြီး data binding နေရှိမှာပေါ့နော်အဲ့အားလေးအကုန်လုံးကျွန်တော် save လိုက်လေးဒီဗီဒီယိုတစ်ခုပြီးတစ်ခုလုပ်ပြီးသွားမှာပေါ့နော်โอเคအဲ့ဒါကျွန်တော်တို့စလိုက်မယ်လीနော်စလိုက်မယ်ဆိုတော့ကျွန်တော် installation စလုပ်မှာပေါ့ဒီဗီဒီယိုကအဲ့တော့ installation လုပ်မယ်ဆိုတော့โอเคဒါဆိုကျွန်တော်ဒါ live wire ဒါပေးပေါ့နော်ဒါပဲ live wire.com ဆိုတဲ့ပေးလေးရှိတယ်ဒီမှာဆိုရင်ဒါသူ့ရဲ့ဒါ intro ပေါ့နော်ပြီးပြီးကျွန်တော် documentation တစ်ချက်သွားလိုက်မယ်ပြီးရင်ကျွန်တော် install လုပ်အောင်install လုပ်မယ်ဆိုတော့သူကအရင်ဆုံးတော့ကျွန်တော်တို့ကလာပဲproject ကိုတောင်းထားရတယ်ပြီးကြမှာကျွန်တော်တို့ကသူ့ packet တွင်းတဲ့သဘောအနေနဲ့တွင်းရတာပေါ့နော်အဲ့တော့ကျွန်တော်တို့ pack ဟို project အရင်သွားတောင်းရမှာပေါ့โอเคအဲ့တော့ကျွန်တော် project အရင်တောင်းလိုက်မယ်နော်လာပဲ project အရင်တောင်းလိုက်မယ်နော်လာပဲ project ဆိုတော့ကျွန်တော်ဒီမှာတွားပြီးတော့ testing လို့ပဲကျွန်တော်ရေးထားလိုက်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော် project down လောက်ရဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုခဏရထားလိုက်မယ်โอเคဒါဆိုကျွန်တော် project လာမယ် project ကျွန်တော် down ပြီးသွားပြီပေါ့เนาะလာမယ် project down ပြီးသွားကျွန်တော်အဲ့ project ကိုကျွန်တော်ဖွင့်လိုက်မယ်เนาะโอเ
โอเคอาเซจันเราลาเบโปรเจกต์เราอยากทำไปลาเบโปรเจกต์อยากทำไปสุดเราจันเราทราบอยู่ดีโปรเจกต์ก็จันเราดีทาร์บิสเนี่ยยังต้องเชื่อเราไหมจันเราอีเอ็มวีไฟมาจันเราดีทาร์บิสเนี่ยยังต้องตัดเชื่อเราไหมจันเราทีวีโปรจันเราเซเว่นอุทาอะไรไหมเนาะแต่จันเราโปรนั้นมาเชื่อเขาเซเว่นอุปยานะเนาะไม่สุดยอดเรามาปยานถ่ายเชื่อใจมันดูเนาะดีมาจันเราดีทาร์บิสเดี๋ยวจันเราเทสติ้งเนี่ยตัดเชื่อเราไหมเราจันเรามาเทสติ้งดีทาร์บิสก็จันเราสาววิทยาศาสตร์เอาส่งมาดีมาทดสอบสูบิจโนชีทีราเวชีแล้วทดสอบเนี่ยมาจโนยังว่าต้องทำกันเลยว่าทีราเวชปอนด์จโนเราเคลียร์ลงเลยไหมโอเคเอาส่งดีมาทดสอบทีราเวชมาบ้างมาไม่ชีโร่บอนด์เราจโนโอเคขนาดเนาะโอเคอาจารย์จะนอนได้ไหมเนี่ยเชฟวิทวายวันนั้นเชฟวิทวายสุดแล้วจะนอนที่บริจาคกูจะนอนใครจะนอนเส้นอะไรเรียวเหล่ามั้ยจะมีท่าอะไรมั้ยโอเคโอเคอาจารย์จะนอนบริจาคกูทราบอยู่แรงจีอ่ะ PHP อาจจะเซสวิจารณ์ว่าอะไรมั้ยวันไลน์วิจารณ์ดีมั้ยโลเกอร์ฮูสปอนเนอร์แมชชั่นลูกคอร์สเนี่ยจะนอนลาเวเวกันบิวเนียวิวันนั้นအဲ့တော့ဒါတော့လောလောဆယ်တလာပဲဝက်ကမ်ပြပဲရှိသေးတယ်အခုစပြီးကျွန်တော် live ဝါတော့စပြီး install လုပ်မယ် okay ဒါဆိုရင်ဒါ live ဝါတော့စပြီး install လုပ်တာပေါ့နော်အဲ့တော့အဲ့ဒါ live ဝါတော့စပြီး install သွင်းတာဖြစ်တဲ့အတွက်ကျွန်တော်ကြားနေမှာဆိုလို့ကျွန်တော် video ခဏရထားလိုက်မယ် okay ဒါဆိုရင်ကျွန်တော် packet က install တင်လို့ပြီးသွားပါပြီပြီးသွားပြီဆိုရင်ကျွန်တော်တို့အခုစပြီးတော့ချက်ပြန်သွားကြည့်အောင်ကျွန်တော်တို့ဒီမှာ Quister မှာကျွန်တော်တို့အဲ Live Wire install တင်တဲ့ဟာကိုသူပြထားတယ်ပေါ့နော်ဒီအောက်ကိုကျွန်တော်ဆက်သွားကြည့်နေဆိုတာအတူ component တွေကဘယ်လို create လုပ်လို့ရလဲဆိုတာပြထားတယ်ဒါပေမဲ့ဒါကသူက simple အနေနဲ့ Quister အနေနဲ့ဆန်လို့ရအောင်လို့ဒါသူ counter တစ်ခုကိုဆန်ပြထားတာပေါ့ကျွန်တော်အဲ့ဒါကိုကြော်လိုက်မယ်နော်ကြော်လိုက်ပြီးကျွန်တော် installation တစ်ချက်တန်းသွားလိုက်မယ်အခုကျွန်တော်တို့ဒီ composer require လုပ်ပြီးသွားပြီ install တင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီကောင်လေးကို HTML ဟိုကဒီ file frame ထဲမှာလာပြီးရောဒီကောင်လေးကိုလာပြီးရောimport လုပ်လို့ရတာပေါ့နော် import လုပ်ပြီးတော့ကျွန်တော်စတုံးလို့ရပြီအဲ့တော့တုံးကြည့်အောင်ကျွန်တော်တို့ကျွန်တော်တို့အခုဒီကျွန်တော်တို့ route မှာဆိုရင်ကျွန်တော်တို့ web.php မှာဆိုရင်ကျွန်တော်တို့ webcam ပေးကိုကျွန်တော်တို့ခေါ်ထားတယ်ပေါ့နော်အဲ့တော့ webcam ပေးခေါ်ထားတယ်ဆိုတော့ကျွန်တော်တို့ဒီမှာအဲ view ထဲမှာ webcam.blade.php ဆိုပြီးရှိတာပေါ့နော်ကျွန်တော်အဲ့ဒါလေးအကုန်လုံးကျွန်တော်ဖြတ်လိုက်မယ်နော် sorryHTML file ဆိုကျွန်တော်တက်ခုံလိုက်မယ် dash ခုံလိုက်ပြီးတော့ဒီမှာကျွန်တော် home ဆိုကျွန်တော်ရေးထားလိုက်မယ်เนาะပြီးပြီဆိုကျွန်တော်တို့ခုနကဟို live wire ကိုစပြီးတော့ import လုပ်မယ်ပေါ့เนาะ import လုပ်တဲ့ခါမှာကျွန်တော်တို့ကနေရနှစ်နေရှိရကျွန်တော်ဒါကကျတော့အရင် version နေမှာဟိုတော့ဒီကောင်နေပဲကျွန်တော်တို့ကအဲ import လုပ်တာပေါ့เนาะဒါ live wire ရဲ့ live wire JSD CSS တွေကိုကျွန်တော်တို့ဒီမှာလမ်းပြီးတော့ဒါ import လုပ်တာ live wire style ရှိမယ် script ရှိမယ်အဲ့ဒါအရင်ကအတိုင်းလုပ်တာပေါ့ခုနောက်ပိုင်းအဲလာပဲ version 7 ထက်အမြင့်နေမှာဆိုရင် syntax ကကျွန်တော်တို့ကျွန်တော်တို့ဒီ html test style ပုံစံမျိုးပေါ့နော်ဒီလိုမျိုးလေးတုံးလို့ရတယ် live wire test လေးနဲ့တုံးလို့ရတယ်အဲ့တော့ syntax ကိုအတိုင်းရေးလို့ရတယ်အတိုင်းမရေးဘဲနဲ့ဒီတိုင်းရေးလဲရတယ်ခြေစလိုရေးလို့ရတယ်နော် okay အဲ့ဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့က live wire ကိုကျွန်တော်အဲကျွန်တော်ပြောထားခဲ့တဲ့အတိုင်းပဲကျွန်တော်အဲဒီ page ကိုအရင်ဆုံးစပြီးတော့လုပ်ကြည့်မယ်နော် okay အဲ့တော့ဒါဝဲခံပေးပါတော့ဝဲခံပေးမှာကျွန်တော်တို့အခုဒါဆိုရင်လေးရောက်စပြီးတော့အလုပ်လုပ်လိုက်ပြီပေါ့နော်အဲ့တော့လေးရောက်ကကျွန်တော် sorry component okay တော့ဒီကောင်ကိုကျွန်တော် welcome.blade.php လို့မရေးတော့ဘူးကျွန်တော်ပြန်လိုက်မယ်အဲသူ့ကိုကျွန်တော် add.blade.php လို့ရေးလိုက်မယ် add ပေါ့နော် add.blade.php ကိုရေးလိုက်မယ်ပြီးပြီဆိုသူ့ကိုကျွန်တော်နေရာရွှေ့လိုက်မယ်နော်အဲကျွန်တော်စနစ်ကြအောင်လို့ကျွန်တော်တစ်ချက်ပြန်လုပ်လိုက်မယ် resource တွေက view တွေမှာကျွန်တော် layer ဆိုတဲ့ကျွန်တော် folder တစ်ခုစောင်းလိုက်မယ် app folder တွေကိုဒီ add.blade.php ကိုတွားထည့်ထားလိုက်မယ်ဒါ layer file ပေါ့နော်တကယ် master file ပေါ့ layer file ကျွန်တော်တွားထည့်ထားလိုက်မယ်အဲ့ဒီထဲမှာမှဒီကောင်ပြန်ပြီးခေါ်သွင်းမယ်ဆိုကျွန်တော်တို့ဒီမှာမလုပ်ပြရလဲဆိုတော့ရေးလုံးပါပေါ့နော်ဒါပုံမှန်လာတာပဲပုံစံမျိုးပဲရေးလုံးလိုက်မယ်အဲအဲ့မှာကျွန်တော်တွားပြီးတော့ဒီကောင်ကိုကျွန်တော် content လုံးရေးထားလိုက်မယ်okay အဲ့ဒါလုပ်လိုက်ပြီးတော့မှကျွန်တော်ကဒီ view အပြင်ဘက်မှာမှကျွန်တော်က home page ဆောက်လိုက်မှာ home.blade.php home.blade.php ရှိမှာ now ကျွန်တော်တို့နောက်ထပ်ကျွန်တော် page တစ်ခုဆောက်လိုက်မှာ about s.php
plt.php โอเคอ่ะส่วนถ้าโฮมอย่าบีอะพาวเวอร์สอย่าบีอะแล้วโฮมมาเราก็อะคูตั้วไปแล้วextend ลงมาเลยเนาะปกติได้มาเราลาไป4รอบแท้ก็as so ถ้าลาไปปกติได้มาเนาะ extend ลงได้ PP ส่วนเราก็ session ยิ้มมั้ย session ส่วนย่อsession ဆိုပြီးတော့ကျွန်တော် content ဆိုပြီးကျွန်တော်ရေးလောက်လိုက်မယ်เนาะโอเคအဲ့ content ထဲမှာကျွန်တော် h3 နဲ့ကျွန်တော်တကောင်က home page ဆိုပြီးကျွန်တော်ရေးထားလိုက်မယ်အဲ့ဒါမျိုးပဲကျွန်တော် about us မှာလည်းတွားထည့်ထားလိုက်မယ်เนาะ about us ကရော about us page ပေါ့เนาะအဲ့လိုတွားထည့်ထားလိုက်မယ်ဒါဆိုရင် home page နဲ့ about us page နဲ့ရသွားပြီပေါ့เนาะရသွားပြီဆိုတော့ကျွန်တော်တို့ခုတစ်ချက်တွားကြည့်လိုက်ဒီမှာ web.php မှာကျွန်တော်ခေါ်ထားတာကဒီမြင်းဆောင်လေးနဲ့လာပြီး domain မြင်းဆောင်လေးနဲ့လာပြီးဆိုရင်ကျွန်တော်တို့က home လို့ခေါ်လိုက်မယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့about us နဲ့လာတယ်ဆိုရင်တော့ about us ကိုခေါ်ပြီးမှာပါเนาะ about us ကိုခေါ်ပြီးမှာပါเนาะโอเคအဲ့ဒါဆိုရင်ကျွန်တော်ဒါဆိုရင်ဒါ about us blade ကိုလမ်းခေါ်ပြီးတယ်အဲဒီ domain နဲ့ကျွန်တော်လာတယ်ဆိုရင်တော့ကျွန်တော် home blade ကိုခေါ်ပြီးမယ် about us နဲ့လာရင်တော့ about us blade ကိုခေါ်ပြီးမယ်ပေါ့ဒါပုံမှန်တိုင်းပဲလीเนาะအဲ့တော့အခုကျွန်တော်သွားပြီး refresh သွားလုပ်ကြည့်မယ်ဆိုရင်အဲဒီချိန်နေမှာဆိုရင်ကျွန်တော်ဒါဆိုရင် home page ကိုရောက်နေတာပေါ့တကယ်လို့ about us နဲ့ဆိုရင် about us ကိုရောက်မှာပေါ့အဲ့တော့ link ကိုလို့ရအောင်လို့ကျွန်တော်တစ်ခုလောက်ထည့်ရအောင်အဲ့တော့ကျွန်တော်တို့ဒီမှာသွားပြီးတော့အဲ push word လေးသွားပြီး install လုပ်အောင်เนาะ push word သွားထည့်မယ် UI နေနေလောက်အောင်လို့ကျွန်တော်တို့ push word လေးနဲ့ထည့်ပြီးတော့စမ်းလိုက်မယ်เนาะအဲဒီတိုင်းဆိုကြည့်ရတာတိတ်အဆင်မပြေလို့အဲ့ကျွန်တော်ဒီမှာ copy ကူးလိုက်မယ် copy ကူးလိုက်မယ်ပြီးပြီဆိုကျွန်တော်ဒီမှာအဲpush word လေးကိုထည့်လိုက်မယ်ပေါ့နော် push word css ထည့်လိုက်မယ်ပြီးကျွန်တော် js သွားထည့်လိုက်မယ် okay ထည့်ပြီးသွားပြီဆိုရင်ကျွန်တော်ကတခါလေးထည့်ရင်းနဲ့ဒီ content ရဲ့အပေါ်မှာကျွန်တော် navigation လေးတစ်ခုထည့်ခြင်းတယ် navigation ထည့်မယ်ဆိုတော့ကျွန်တော် component တွေကိုတစ်ချက်သွားမယ်ပြီးဆိုရင် navbar လေးကိုတစ်ချက်သွားမယ် navbar လေးရောက်ပြီဆိုရင်ကျွန်တော်တို့ဒီ component တစ်ခုဆွဲလိုက်အောင်ဒီ component ကိုကျွန်တော် google လိုက်မယ်နော်အဲ့တော့ဒီမှာကျွန်တော် navigation component ကိုထည့်လိုက်မယ်အခုသွားပြီးကျွန်တော်ဒီဘက်ကိုသွားပြီး refresh သွားလုပ်ကြည့်တဲ့ခါကျရင် navigation ရောက်နေပြီเนาะအဲ့တော့ navigation ရောက်နေပြီဆိုတော့ sorry navigation ရောက်နေဆိုတော့ကျွန်တော်ဒီအောက်ကဒီဟာမလို့ကျွန်တော်နှစ်ခုလောက်ပဲကျွန်တော်စမ်းပြနေတာအခုကျွန်တော်ကစမ်းပြနေတာဘာလို့စမ်းပြနေတာလဲဆိုတော့ကျွန်တော်ကဒီ live wire ရဲ့ component တွေတော့မသွားသေးဘူး live wire ရဲ့အဲဒီဟိုအောင်အရင်သွားလိုက်မယ်ဒီ SPA single page application စောက်တဲ့ design ကိုအရင်သွားပြလိုက်မယ်အဲ့ single page application ဆိုတော့ software design ဆိုတာကအာဒီ link တွေကိုကျွန်တော်အခုထားပါတော့ကျွန်တော်အဲ home လို့ဒီ feature လို့အဲ့လိုမျိုးကူးလဲဆိုရင် page reload လုပ်တယ်မလား single page application ဆိုတော့အဲ့လိုမျိုးကူး reload မလုပ်ဘူးလေအဲ့ဒါကိုကျွန်တော်အရင်ဆုံးဆန်းပြမယ်ပြီးကြမှာကျွန်တော် component အကြောင်းတွေတစ်ချက်ရှင်းပြပြီးမယ်နော်အဲ့ဒါလေးကိုရင်သွားလိုက်ချင်တော့ဟုတ်ပြီအဲ့တော့ဒီဟာကိုကျွန်တော်သွားပြီးတော့ about us လို့ကျွန်တော်ရေးထားလိုက်မယ် okay about us ကိုနှိပ်တယ်ဆိုရင် about us ဆိုတဲ့ UI ကိုခေါ် home နဲ့ home ခေါ်လို့ကျွန်တော်ရေးထားလိုက်မယ်ဒီမှာကျွန်တော်ကlivewire tutori tutorial ဆိုပြီးရေးထားလိုက်မယ်။ okay အဲ့ဆိုကျွန်တော်တွားတစ်ချက် refresh လုပ်ကြည့်ဒီလိုမျိုးလေးဖြစ်နေမှာပေါ့နော်အခုကျွန်တော်ဒီမှာ about us ကိုနှိပ်တယ်ဆိုရင် about us page ကိုရောက်တယ် home နှိပ်တယ်ဆိုရင် home page ကိုရောက်တယ်ပေါ့ဒါကတော့ပုံမှန်အတိုင်းပဲကျွန်တော်တို့ဒီမှာ page ရယ် refresh ဖြစ်ဖြစ်ပြီးကူးသွားတာဒါကပုံမှန်အတိုင်းပဲလीအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်အခု livewire ရဲ့ single page application တစ်ချက်လုပ်ပြမယ် single page application လုပ်မယ်ဆိုရင် livewire မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီ table link ဆိုတဲ့ကောင်ကိုထည့်ပေးရတယ်အဲ table link ကို install လုပ်ပြီးမှအဲ့ဒီ single page application ကိုတွားလို့ရတာပေါ့နော်အဲ့တော့ table link install လုပ်မယ်ဆိုတော့ table link ဒီ packet ကိုတစ်ချက်တွားလိုက်မယ်တွားလိုက်တဲ့ခါကျရင်သူဒီမှာ install လုပ်တဲ့နည်းရတခြားနည်းလေးရှိတာပေါ့နော်ကျွန်တော်က npm သုံးတာဆိုတော့ npm နဲ့ပဲ install လုပ်လိုက်မယ် npm install --c:\table_link ဆိုရင်ရပြီပြီးပြီဆိုရင်ကျွန်တော်တို့က js မှာ data တွေ require လုပ်ပြီးလိုက်ရင်သုံးလို့ရပါပြီအဲ့တော့စမ်းကြည့်အောင် npm install --c:\table_link ဆိုရင်ရပြီနော်အဲ့ကျွန်တော်ဒီမှာ install လုပ်လိုက်မယ် table link ကိုကျွန်တော် install လုပ်လိုက်တယ်ပေါ့နော်အဲ့တော့ install လုပ်လိုက်တဲ့ခါကျရင် npm install လုပ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့က package.json ထဲမှာ table link ရောက်လာပြီပေါ့နော်ဒါပေမဲ့ဒီအဲ့ဆိုရင်ကျွန်တော် package.json ထဲမှာတော့ table link ရောက်လာပြီဒါပေမဲ့ကျွန်တော်တို့အဲသူ့ကိုကျွန်တော်တို့ဟိုကပြန်ပြီးတော့ gf file ပြန်ထုတ်ရမယ်နော်ပြန်ထုတ်မယ်ဆိုတော့ကျွန်တော်တို့ npm run dev ဆိုကျွန်တော် run မယ်ပေါ့အဲ့ run ကြီးမှာကျွန်တော်ဘာလုပ်ရမလဲ install တင်ပြီးသွားရင်ကျွန်တော်ကဒီ area ကို require သွားလုပ်မယ်လीเนาะအဲ့တော့ require သွားလုပ်မယ်ဆိုတော့ကျွန်တော်တို့ကအဲကျွန်တော်တို့ဟိုဒီမှာ
มาสู่เรื่อง GS เดียร์อ่ะอัดว่า GS มาเนี่ยเราตัวบีอ่ะเราควรจะลงท่าไหนมาที่ก็เราควรจะลงท่าไหนมาเราควรจะลงไหนบีอ่ะจุดที่ยังก่อนไปเราได้ข่าวจากจารีพับเล็ตเทมาอัดว่า GS ตัวอัดว่า CS ลงท่าไหนมาถ้าเราจะลงอันนี้เนี่ยจะลงปุ่มมาจะลงอันนี้ GS MPN เนี่ย Bureau Review ประชาชีฟเฟรมวันที่ยี่เดียข่าวจากยี่โลเป็น MPN Install เว้นตัวบีอ่ะพี่จะลงก่อนไปเราบีอ่ะที่ก็ไม่ไฟอัดว่า GS ตัวอัดว่า CS ลงท่าไหนเขาแบบยังบีอ่ะUse เราบีต้องนั่นเนาะแต่เราไม่ต้องนั่นส่วนคือเรื่องอารมณ์อยู่เป็นเจ้า MBA เนี่ย install ตัวไหนเนี่ยที่มาจุดนั้นเราก็ยังตัวหลุดหายพี่ก็combine ลงในขาใจจุดนั้นเลย MBA ร้อนในขาใจจุดนั้น add public theme add ว่า GS ตัว add ว่า CS ตัวทั้งหลายเนาะจุดนั้นตัวพี่ก็ร้อนในโอเคจุดนั้น MBA ร้อน MBA จุดนั้น install ยังลงจีอ่ะโน้มจุดทวีดาทวีโอsorry โอเคอย่าได้เอาท่าไรจะช้าอะไรบัดคาได้ install เดี๋ยวไหนมาขนาดลิซาวเนาะจีโน่สักช้าไม่ได้ดอชินเลยพี่ผมมาส่วนจีโน่ introduction มาเองตัววิโอมา now ฟีดูจะมาที่ SP หาวิโอมาส่วนจีโน่เซ็นหน้าท่าไปเนาะแต่เป็นข่าวได้แบบมันทุ่งโลดูแต่ข่าวได้ด้วยเราวิดีโอเนี่ยเราชี้ด้วยเราวิดีโอปุ่ยมันมีอะไรบ้างเนาะแต่คู่เราเก่ามาโอเคปีดอมไหมขนาดเลยสองปีป่ะโอเค install ออกไปตัวไปบีๆส่วนจะเรา run dev ส่วนจะเราตัว run ไล่มั้ยเนาะ mb run dev ส่วนจะเรา run ไปตัวเองเนาะเราเลย public แท้มา file นี้ถั่วละเลยมั้ย combine ออกเลยมั้ยบ่เนาะตัวที่เราตินหาได้ package.json มาชื่อเนี่ย package ดิอกลงโอ combine ลงไปแล้วso file ไฟล์นี้ถั่วไปบาเลยมั้ยแต่ไอ้ so file เราจะเราเปลี่ยนไปแล้ว import ลงไปต่อมามั้ยเนาะโอเคถ้าจะซูฟังนี่ถอดลาบีมันลาเป็นมิสซูบิตาลาบีเนาะโอเคแล้วดีมาแอปแอปเลทเทมาดีมาแอดดอซีซีเอสเดมาแอดดอซีเอสชีเดจีเอสเดมาแอดดอจีเอสชีเดไอ้เราจันเราเวทีดีเพลย์ไฟล์นั่นไปย้อนแอมบอลลูตรงไปวะเนาะแล้วจันเราคู่ตัวไปย้อนตรงจีเอาจีเอสไฟล์ของเราจันเราชีเลยตรงไปซีเอสก็มาลูซูซีเอสก็น้องมาเชมแล้วจันเราดีมาสคริสซูบิโอยีไลน์แมปปิ้งอาซาซีซูบิโอจีเอสเดก้าแอดดอจีเอสปะเนาะอ่ะต่อ GS ตัวจนยีไลน์มั้ย EV ส่วนจนยาบิอ่ะจนตั้วบิยอดีมาตะชะตั้วบิรีเฟรชลงจีอ่ะโอเครีเฟรชลงบิอะคูจนอพาวเวอร์สกูกูบิอ่ะมั้ยอพาวเวอร์สกูกูเลยถ้าส่วนจนเราบามาลงเสียไม่รู้เนาะจนดับเบิ้ลลิงค์ลงตะไนดาเนี่ยตะคาเลยตั้นบิยอ SP ตั้นဖြတ်ตั้วเลยบ่เนาะอะคูจนอพาวเวอร์สโลเปียงไล่ตะคาจายจนเราดีมาอพาวเวอร์สโลเปียงเลยเนาะโฮมโหเปียงไล่ตะคาจาดีมาโฮมบิโอยောက်ตั้วเลยอพาวเวอร์สชาวอพาวเวอร์สชาวตั้วเลยบ่เนาะดาดับเบิ้ลลิงค์เทบิตั้วไล่ตาเนี่ยตั้นบิยออโลลงตั้วล่ะบ่เนาะဒါကကျွန်တော် table list ဒါ basic ပဲရှိသေးရေเนาะတကယ်တမ်း table list မှာကျွန်တော်တို့က table link ပြီးတော့ list တော့ပြီးတော့ table link မှာကျွန်တော်တို့ကတခြားဟာတွေရှိသေးရေเนาะတခြားလုပ်လို့ရတဲ့ advanced usage တွေအများကြီးရှိတယ် progress bar တွေထွက်နေတာလား progress bar တွေထွက်နေတာဆိုရင်တော့ progress bar တွေထည့်လို့ရသေးရေပေါ့เนาะအဲ့တော့အဲ့ဒါတွေအကုန်လုံးလုပ်ကြည့်လို့ရတယ်တော်တော်စီတော့ကျွန်တော်ကဒါ basic ပဲတစ်ချက်ပြောပြတာပေါ့เนาะဒါဆိုရင်ကျွန်တော်တို့ကူးလို့ရတယ်ပေါ့အဲ့တော့ဒါဆိုရင်ဒါ SP ပေါ့เนาะအချက်ပြန်တော့ပြန်ပြောပြမယ် SP သုံးတဲ့ခါကျရင်အရင်ဆုံး bucket ကို install လုပ်ပြရမယ် install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကသူ့ကို import လုပ်တယ်မလား import လုပ်တဲ့ခါကျရင်ကျွန်တော်တို့က npm နဲ့တင်ထားတာဖြစ်တဲ့လေကျွန်တော်တို့ add.gs မှာကျွန်တော်တို့သွားပြီးတော့လိုအပ်တဲ့ဟာတွေအကုန်လုံး require လုပ်တယ်ပေါ့နော်အဲ့ require လုပ်တဲ့ file တွေအားလုံးကိုကျွန်တော်တို့က npm run dev နဲ့ကျွန်တော်တို့ compile လုပ်လိုက်ပြီးတော့ဒီလိုမျိုး source file တစ် file ကျွန်တော်တို့ထွက်တယ်လीကျွန်တော်ပုံမှန် gf framework ဒီနဲ့လာပဲနဲ့တွဲရင်ဒီတဲ့ဒီတိုင်းပဲထွက်သွားတာပဲလीနော်အဲ့တော့အဲ့ဒီ node module မှာကိုတင်ထားတဲ့မြန် packet တွေအကုန်လုံး combine လုပ်ပြီးထွက်တဲ့ဟာပေါ့เนาะဒါ add.js တူอ่ะအဲ့ add.js ကိုကျွန်တော်တို့ဒီ layout file ထဲမှာထည့်သွင်းလိုက်တာ ਨੇ သူကတန်းတည်တယ်ကျွန်တော်တို့ဒီမှာ a တက်တည်ပဲဘာမှ href ပါနေတယ်ဆိုသူတန်းတည်တယ်အဲ့ account တွေအကုန်လုံးသူ spa အဖြစ်ပြောင်းပေးတယ်အဲ့တော့ဒါကဒါက8 label ရဲ့ဒါ plate ပေါ့ plate ကိုလမ်းပြီးခေါ်တဲ့အခြေအနေပဲရှိသေးတယ်ကျွန်တော်တို့ word.php မှာလမ်းချင်းတွက်ကြည့်မယ်ဆိုရင်ဒါ label ပဲ label ဟာ route ကိုပဲတုံးပြီးတော့ set ခေါ်ထားတဲ့ဟာပဲရှိသေးတယ်ပေါ့နော်နောက်ဖြူလို့ကြရင်ကျွန်တော် live wire ရဲ့ route နဲ့ကျွန်တော်စပြီးလုပ်ပြပေးပြီးတော့မှာဖြစ်ပါတယ်
แล้วนาวฟิโรจ่าเนี่ยจะเนาะสับปีกอพยพยาบีบามิเจอดูจะมาเลย